တိုက်ခံတိုင်းရင်းသားနိုင်ငံရေးပါတီအဖြစ်ရက်တည်မယ်လို့လူသိရှင်ကြားထုတ်ဖော်ကြေညာထားတဲ့ရခိုင်အမျိုးသားပါတီကလွတ်တော်ကိုယ်စားလှယ်တွေဟာလွတ်တော်အစည်းအဝေးအတွင်းကနေထွက်ပြီးတပိတ်မောက်ခဲ့ကြပါရယ်မလ28ရက်နေ့ရခိုင်ပြည်နယ်လွတ်တော်အစည်းအဝေးမှာရခိုင်ပြည်နယ်ဝန်ကြီးချုပ်ရာထူအတွက် NND ပါတီကဦးညီပူကိုရွေးကောက်ခံသမ္မတဦးထင်ကျော်ကခန့်အပ်ခဲ့လို့ရခိုင်အမျိုးသားပါတီကလွတ်တော်ကိုယ်စားလှယ်တွေကဆန္ဒထုတ်ဖော်တဲ့အနေနဲ့အဲ့ဒီလိုတပိတ်မောက်ခဲ့ကြတာပါ2015ရွေးကောက်ပွဲမှာရခိုင်အမျိုးသားပါတီကပြည်နယ်လွတ်တော်အတွက်23နေရာမှာအနိုင်ရရှိခဲ့ပြီးတော့အဲ့ဒီအပေါ်ပြည်နယ်အစိုးရအဖွဲ့ဦးဆောင်ဖွဲ့စည်းနိုင်ရေး NND ပါတီကိုတောင်းဆိုခဲ့တာပါဖွဲ့စည်းပုံအခြေခံဥပဒေအရတော့ရွေးကောက်တင်မြှောက်ခံသမ္မတကပြည်내နဲ့တိုင်းဒေသကြီးဝန်ကြီးချုပ်တွေကိုခန့်အပ်ခွင့်ရှိနေတာဖြစ်ပါတယ်ရှင်။